ကျေးဇူးတော်ရှင်အေကမဟာပန္တိတမိုးကုတ်ဆရာတော်ဘုရားကြီးမိုးကုတ်မြို့မင်္ဂလာကျေးတာဓမ္မယုံကြည်ဘော်တွင်6ရက်5လ62ခုနှစ်၌ဟောကြားဆုံးမတော်မူအပ်သောအမှောင်50အလင်း5ချက်အမှတ်3တရားတော်ဘုရားမရဏဆုရက္ခာတတ္တဝေခန္ဓာရတဲ့ပုဂ္ဂိုလ်အိုအောင်လုပ်တတ်တဲ့ဘုရားခန္ဓာရတဲ့ပုဂ္ဂိုလ်ဒီဇေယမုတ်တတ်တဲ့ဘုရားလို့ဩဒီတရားနှစ်ခုပါတရားဆိုနှစ်ခုပါလားမှတ်ထားပါနော်ဟုတ်ပါဘူးခန္ဓာရတဲ့ပုဂ္ဂိုလ်အိုအောင်လုပ်တာကသရာခန္ဓာရတဲ့ပုဂ္ဂိုလ်တရားတတ်တာကဘာရမဘာရမလို့သက္ကံရရင်ဖြစ်တဲ့ကြားလို့ဆိုရင်ကုသိုလ်ရေးပြုပြီးကာလလူဝါနာကောင်းလို့ဖြစ်အောင်လို့အမြင်မျိုးပုံပုံကျူးစားလို့ကြရမညာဆရာမသမားသူတို့သူတို့ကြည့်ပါရဲ့သူတို့ဒီသာဘဝါဘဖြစ်ရေးမှာတပါတဲ့ခန္ဓာရတဲ့ပုဂ္ဂိုလ်မရပါဘူးကိုယ့်အတွက်ဘာမှကြည့်ရင်းရှိသရမရဏမှာသာကြည့်ရင်းရှိနေတယ်မှတ်ပါပါဘုရားရမရဏရဲ့ဓမ္မတွေလာခြင်းနဲ့ခန္ဓာလာတော့ပါမင်းတို့တောင်းနေတဲ့သူတောင်းမသိလည်းကောင်းတယ်ခန္ဓာကြည့်ရပါပဲသိသေးကြတာဘုဂုံမြန်မာနဲ့တောင်းတဲ့ခန္ဓာကြည့်ရပါပဲဆိုတာကဖြင့်ကိုယ်တော်မြင်ဖို့မလိုတော့ဘူး။အဲဘုရုကြည့်ပွားရင်းနဲ့ဘုရုဘာလို့နေပါလိမ့်မလဲလို့မေးဖို့မလိုဘူး။လိုပါဘူး။ဟောဆရာမရဏတို့ကြီးသာယဝါယကိုကိုယ်ကနေသိရကြတာဓမ္မသီလတွေကိုဓမ္မသီလတွေလက်ပြီးကြတာဆရာမရဏကြီးသာဖို့ဝါဖို့ရာဆယ်လုတ်ပေးနေတယ်ဆိုလို့ပြောပါဘူး။လိုပါဘူး။ဩတရားဓမ္မတွေမသိသေးခင်တော့ဝေဒနာဖြစ်နေကြတယ်ဆိုတော့ဗာပြေရကောင်းကောင်းလို့ညာပြေရကောင်းကောင်းလို့ ਨੇ ဘာမှမကောင်းဘူးဆိုတဲ့ဥစ္စာတရားဓမ္မတွေဇာမရဏတွေကြည့်ပါလေဇာမရဏတွေခန္ဓာကိုယ်အပ်ရေးဇာမရဏမင်းတစ်ပုံထဲမှာသိုးစင်ရေးသူဆောင်အောင်ဒါပဲရှိတော့သဘောပါကြတာတပံရာလုံးကျတဲ့ဒီကကြည့်ပေတဲ့ကုသိုလ်ဖြစ်ခဲ့တဲ့တဏှာတွေ ਨੇအမြဲတမ်းပုံပုံခန္ဓာဆုံးရပြိစ္ဆာကလာခဲ့တာသရုပ်ကွန်ဆက်၍အသက်ကိုကြရတော့လို့မေးဖို့လိုတဲ့အခါဇာမရဏဆန်းဆက်ပြိစ္ဆာကအချိန်ကုန်ခဲ့ရတယ်မှတ်လို့ဆန်းပါပါရှင်းကြလဲပါဟဲ့အာရမတို့ဘာတွေလုပ်နေနေဓမ္မတို့လုပ်ပြီးလောကီကကဖြစ်နေဘာပဲလုပ်နေစီလောကီလုပ်တာမောင်းနေလုံးချင်တာလုပ်နေဘဝဟူကောင်းလို့လုပ်ဘဝကမကောင်းအောင်လုပ်လို့ဘဝကမကောင်းအောင်လုပ်ကြလဲအပ္ပခန္ဓာပေါ်ရမှာပဲဘဝကကောင်းအောင်လုပ်ကြလဲအလုတ်ပြန်တယ်လို့လူနာခန္ဓာပေါ်ရမှာပဲခါလိုရပေါ်ပေါ်တရားဓမ္မတွေဇာမရဏတွေမိဘုံတွေခုံရှင်းဖို့သာမှတ်ပါလားမှန်ပါဘူးဇာမရဏမိဘုံတွေခုံရှင်းဖို့မှတ်တာကရှိသေးရဲ့ရှိပါဘူးဒါဒီတရားရဲ့ဆက်မှာသာသာရောင်းရောင်းပါလားသူကျော်သွားပြီကလားအလွယ်ကြီးလွယ်ပြီကလားဒီလိုကစားမှာတပိုင်းကလေးမှရှာမတွေ့ကြတာဇာမရဏမိဘုံလေးနှစ်ပုံထဲမှာပဲဖြစ်လို့ရာဖြစ်ပြီကလားအုံပြတ်ဖြစ်ကြရလို့ဘာမှရှာမတွေ့ကြဘူးဆိုတာလေနောက်ထပ်ကြည့်ဘာမှမတွေ့ဘူးမှန်ပါတွေ့သေးလားတွေ့ပါဘူးဘုရားနာနဲ့ပတ်သက်ဒါရီကစားကဘာမှတွေ့သေးတယ်အင်းဘယ်နေရာမှာဒီမျိုးအကြုံကြီးကြုံဆုံးကြီးဆုံးရပါလိမ့်မလို့မေးတဲ့အခါကျတော့အာအဝိဇ္ဇာကဖုံးတာတော့ဇာမရဏကြီးဒီဒုက္ခဘေးလေကညဇာမရဏဆိုတဲ့ဥစ္စံတရားဒီစံတရားဒီတရားတစ်ခုကိုစစ်တော့မသိကြတဲ့အတွက်သူတို့ဒီအခွန်ဆက်ဖို့လုံးလုံးလာကြကြရှင်းကြရှင်းပါတပံကြလုံးဘာရင်းများလုံးလုံးပြီးကြတာခန္ဓာရေဖြစ်ခဲ့ကြပါလေလို့ဆိုတော့ဘာဖြစ်ခဲ့လဲညာဖြစ်ခဲ့တယ်လို့ဖြင့်ဘုန်းကြီးဖြင့်မပြောနိုင်ပါဘူးဒကာရမတို့ဇာမနာဆွန်ဆက်တယ်လို့ခါဖြင့်သိကြခဲ့တယ်လို့ဆုံးဖြတ်ချက်ချပါပါပါရှင်းကြပါပါဒကာရမကိုဆုံးမယ်ဘာမှကြံလို့နောက်ဘက်ကြီးဘာမှကြံပြီးလေဇာမနာမျိုးကမပေါ်ဘူးလောင်စာဖြစ်နေပဲဖြစ်တော့ဒီချိန်ကုန်ခဲ့ရတယ်ဆိုလို့ချင်းပြန်မလဲပါဘူးမှန်ပါပါရှင်းရလားအာသံဃာရံဘာမှဖြစ်ခဲ့ရုံတရားဘာမှဖြစ်ခဲ့ဘူးမိစ္ဆာဖြစ်ခဲ့တယ်သဘောပါလားပါပါဘာမှဖြစ်ခဲ့ကြပါလားမိစ္ဆာဖြစ်ခဲ့ပါလားသ
ဒါကြောင့်ဒကာဓမ္မတို့မိဇာဖြစ်တဲ့အလုပ်တွေကဖြစ်တဲ့ဒီလုပ်ခဲ့လို့ခုတော့တိုင်တဲ့မိဇာကြီးဟာအဆက်မပြတ်သေးဘူး။ဘုရားမဆိုတော့မိဇာဖြစ်တဲ့အလုပ်ကိုလုပ်ခဲ့တော့ကြောင့်နောက်ဆုံးကလည်းတူတူကြမှာကြာလို့အောင်ပြတ်ဖြစ်ပြီးကာလကုန်ခဲ့ကြတယ်နော်။ယခုလည်းဒီကံတော်ကြီးကဘာမှပူဇော်ကြမလို့ဆိုလို့ရှိရင်ဇာမရဏမိလို့ကြီးတဲ့မှာကြီးရလို့ကျင့်ကျင့်နဲ့ပူဇော်ဖို့ပါပဲခင်ဗျာဒါလည်းကြည့်ရမောင်ပါပါဒါပြန်ပါရှိသေးပါပါကျင့်ကြ၊ဆင်ကြ၊သုကြ၊ဆောင်ကြဒကာဓမ္မတွေကပြန်သာတော့ကလုံးကြ၊ဆိုင်ကြအမျိုးမျိုးဘုံဘုံဒီခံရရေးဆင်ကြ၊ပြင်းကြ၊တွေးကြ၊မွေးကြ၊ယူရကြ၊ခြေမျိုးမျိုး၊ဝါမျိုးမျိုးအမျိုးမျိုးနဲ့ပြည်ပြန်လေခင်ဗျာဒကာဓမ္မတို့ဒီမျိုးလုံးကြီးသင်ကြီးသင်ဖြစ်နေမှုသံဖို့လုံးကြီးကြတဲ့သဘောမှတပါဘာမှမရှိပါဘူးသဘောပါကြပါပါကျေလည်းကြောက်ကြကောင်းပါလားဒကာဓမ္မတို့မလို့ကြပြီဆိုမှချင်းသင်ဆိုတာဒကာဓမ္မတို့ခန္ဓာချင်းပါဇေယမရဏကမိပါမိဆိုတာကသူ့ကိုခေါ်ဆက်လို့ရှိရင်ဘယ်ဟာမလောင်ဘူးလို့ဒီတော့မှရှိရလားပါပါအဲ့တော့ဒီလိုဒီကနာတွေဒီဒီကနာတွေသောက်ကြည့်ကြည့်ကြတာဝတ္တဝါနာဝတ္တကိလရေနဲ့လုပ်ပြီးဒီကာလဘာနဲ့ဖြစ်ပြန်လို့ပါလိမ့်မလို့လို့မေးလို့ရှင်ခင်ဗျားတို့ဖြစ်ခြင်းတော့ကတော့ဖြင့်လူနဲ့လို့ဆိုတော့ပဲလူနဲ့ဒီကာလလို့ရှင်ဖြင့်ရှင်းပဲရှင်းဒီကာလလို့ရှင်မျိုးုံနဲ့ရှင်းဖို့ပဲမှန်ပါဘူးဇာမရဏမျိုးုံနဲ့ရှင်းပြီးဒီကာလကြာကြပြီးဒီကာလသုံငင်းရုပ်သိမ်းရကြတယ်ဆိုတော့သုဒေရာကောင်းတယ်လားတော့သိခဲ့ကြပါတော့သုဒေရာသုဒေရာပေါ်ကြပေါ်ပါသေးသေးချာချာစဉ်းစားပါဘုရားတန်ရာကြီးကလာခဲ့တယ်ဆိုပြီးစေစေဝိမံခန္ဓာတို့ပင်မပြတ်ခဲ့တယ်ဆိုတော့ဇမမင်းကြီးဖြစ်ခဲ့တယ်ခန္ဓာပင်မပြတ်ခဲ့တယ်သေသေးသေးကြီးဖြစ်ခဲ့တယ်ခန္ဓာတွေပင်မပြတ်ခဲ့တယ်ဆိုတော့လက်ရစိတ်ကိုကြားလိုက်တော့ဇာမရဏဒီကမြို့ုံကျဲမှာပဲစဉ်းလင်းပြီးပြတ်ခဲ့ရတယ်ဆိုတာဖြင့်ဘုန်းကြီးတရားတော်ကလည်းညံ့မို့မလို့ပါလူကြဲရဲ့အဲ့တော့ကအယုဆိုးကြီးကြံဒီကရလာခဲ့ရတာဒီရမနာလက်ကျင်ကဘယ်လိုလိုသိနေလို့ရပါမလဲဆိုကြံလုံးခံလုံးတစ်ခါမှပေါ်ခဲ့လို့မရပါဘူးမှန်ပါဘူးဒီရမနာလက်ကျင်ကဘယ်လိုလိုသိနေကြတာဘယ်လိုကြံကျင်းရမလဲဆိုတော့အလုံးမှာကြံလုံးခံလုံးမလာခဲ့တဲ့အတွက်တဘောကလည်းဇာမရဏမျိုးပုံနဲ့ဆင်းသေးလိုက်သမားနာမဘုရားကြားကနော်ဘုရားကမျိုးလုံးတွေရှင်းပြလိုက်ဒီဘုရားသတိကြီးဖြစ်လို့အဲသတိကြီးဖြစ်လို့ဘယ်များရောက်ပါပါလဲသူမေးလိုက်ပြန်တော့ဘုရားအဲဘုံသူသိကြီးကြီးဖြစ်ဒီကာလလူဘုံတွေမှာဥဒိတ်ခံဒီကာလအမျိုးမျိုးဘုံကိုသူကြားမှုကြားနေကြတဲ့ပုဂ္ဂိုလ်သူ့ဘုံကိုမမဲ့ခံတဲ့ပုဂ္ဂိုလ်တွေဘုရားကောင်ကအဲဒီမမေ့နိုင်တဲ့ပုဂ္ဂိုလ်ကြီးကဘယ်များသူကြီးကြားလို့ဆင်းပြီးဒီကရရောက်ကြပါလို့မလုံးလို့မေးတဲ့အခါတော့ပေါ်ကြပါဘုရားအဲဇာမနာမှုလုံးကျင်းမှာဆင်းဆင်းနဲ့ဆင်းပြီးဒီကရပြည့်ပြည့်ကြတယ်ဘုရားတခြားသူကောင်းဆုံးမှန်ပါဘုရားဘာလို့ဇာမနာမှုလုံးကျင်းမှာလဲဘာလဲဓမ္မကိုကြိုးလို့ကနေမွေးလို့ကနေဆင်းနေကနေပြင်းနေကနေရိတ်ကုန်ခံနေကနေဘယ်မှာဥတ္တရာမှာပါလိမ့်မလဲဆိုတာခန္ဓာကြောင့်မေးကြည့်လိုက်တော့သိပါလိမ့်မယ်ဘယ်ဥတ္တရာဘုရားမင်္ဂဥတ္တရာဒီကရာဘုန်းကြီးတို့ဓမ္မတွေဒီမှာလဲအလုံးစုံကုန်သတ်သိမ်းကြတယ်ဟုတ်ပါဘူးဒါပဲလေဒီမှာဒီမှာနဲ့သတ်သိမ်းပါရင်ဘုန်းတို့ပြောတော့ဘုရားမင်္ဂလို့ရေးအကျိုးမှမပေါ်ဘူးလို့ပေါ်မှန်ပါဘုရားနဲ့ဆိုကြပါဘုရားဘုရားဇာဘာနာလေဒီမှာပေါ်ဘူးဆိုတော့ဇာဘာနာကိုမိစ္ဆာဆိုတဲ့ကြားလို့ပုံတော့မရဖြစ်နေတယ်လို့ကိုပေါ်တော့ပစ္စံကိုဆက်ခတ်ပါကို့ကြောင့်ကို့ကြောင့်မှန်ပါဘူးဒါကနောက်ကဇာဘာနာကြီးအလုံးမိစ္ဆာသင်္ကာရအကြောင်းမစင်းကြပါနဲ့ဟုတ်ပါဘူးကို့အကြောင်းကိုလည်းစင်းကြရလို့ကျင်ငါကြီးဘုရားမြတ်ဆိုတန်ခါးကခန္ဓာမဖြစ်တဲ့ခါလည်းမရှိဖြစ်တဲ့ခန္ဓာပဲများဥဒိတ်ဒီကရကရောက်ဆုံးရပါလိမ့်မယ်လို့မွေးလိုက်လို့ရှင်ဇာမရဏဥဒိတ်ဒီကာလလောင်ကျွမ်းလေးသတ်သိရတယ်ဆိုတာချင်းညင်းနေဖို့များလူတွေအခုလက်ကံအကြီးရပဲဥဒိတ်ဒီကောင်ဒီပါလိမ့်မလဲဇာမရဏဥဒိတ်ကောင်ဇာမရဏဥဒိတ်ကောင်ဇာမရဏဥဒိတ်ကောင်ဘယ်နဲ့ကြောင့်အသွားကြီးကြောင့်ပါလဲဦး
မသိကြဘူးသွားတာလေကိုဆုံးပါပါမသိကြဘူးသွားတာမှမင်းပါပါဒါကမသိကြဘူးသွားတယ်ဆိုတော့ဗราဓမ္မရေခန္ဓာကိုယ်ထဲမှာမသိတဲ့ဥစ္စာပဲပါပါတော်လားပါပါဗราဓမ္မရေခန္ဓာကိုယ်ထဲမှာမသိလုံးလေးကမြေရှိပါပါမသိလုံးလေးဒီဥစ္စာတရားကဝိဇ္ဇာမုပ္ပါဆိုတဲ့ခန္ဓာပဲဆိုတော့အဝိဇ္ဇာဒီဗราဓမ္မရေဗราဓမ္မရေခန္ဓာပဲပါပါသောမယုံကြည်ပြေလို့အဲဒီရတဲ့ဒီကာလမသိအောင်လုပ်ဒီကာလခါရကျဗေဒမတွေဒီကာလဆိုလို့ချင်းမသိတဲ့သဘောနဲ့ခန္ဓာစိတ်ကြောင့်ကိုကျေစွာကြတဲ့ပုံရမကျေစွာကြဘူးကျေစွာကြတာခန္ဓာစိတ်ကြောင့်ကိုကျေစွာကြတဲ့ခါကျဘုံများကြီးသင်္ကာရဘုံများကြီးသင်္ကာရဆိုတာကျေစွာတယ်အော်ကျေစွာတဲ့ခါရမများကျေစွာမှုလေလေနဲ့ဖြစ်တယ်မတင်နဲ့တော့ပါပါကြားရတာပူလေရတာမနေပါဘူးအဘိဓမ္မာရိသင်္ကာရဖြစ်ဖို့ဆိုတာလေလောဘတွေအလိုပြည့်ကိုရှာရရတာလေဒကာဓမ္မတို့နေမှညမှာပါပါလောဘအလိုပြည့်ကိုရှာရတာနေမှညမှာမနေရင်းပြီလောဘတွေလုံးလုံးနေတာကိုနေရမှာညရမှာဒကာဓမ္မတို့ညရစိတ်ကြီးနေမှာနေလည်းအလုံးနဲ့မအားဘူးအားသေးရဲ့ပါဘူးအဲအဘိဓမ္မာရိသင်္ကာရဘောကြပါ။အေးဒီလိုကြီးနေလို့မဖြစ်သေးဘူးဒီလိုကြီးစီးပွားရေးလိုက်နေလို့မဖြစ်သေးဘူး။ဘောကတရားရေးရတဲ့နောက်တန်ရာခကြီးမှာလည်းဆင်းရဲကြီးနဲ့ကျုံးနေလို့ချင်းဖြတ်သေးတယ်ဆိုဒီကာလရှိတာလေသူပြန်တမ်းပြန်ပေးပြန်တမ်းပြန်တော့လေမလူကမတမ်းတတ်တော့သစ္စာမသိဘဲနဲ့သူပဲတမ်းလိုက်ပြန်တော့လေခန္ဓာဆိုတဲ့ချင်းကြီးကပေါ်လာ။ဘာပေါ်လာ။ခန္ဓာဆိုတဲ့ချင်းကြီးကခန္ဓာငါးပါးချင်းကြီးပေါ်လာတယ်ဆိုတာသင်္ခါရပစ္စယဝိညာဏဆိုတဲ့ခန္ဓာငါးပါးချင်းကြီးကိုသမောင်ကြီးပေါ်လာ။မှန်ပါပါ။မှန်ပါပါ။အဲဒီချင်းကြီးကဒကာဓမ္မတို့ဇေယျမဏ္ဍရှိမရောက်ခင်လေငါဝမ်းကျေငါလာသေးတဲ့အဘွားတွေကသူကလည်းနှိမ့်ဆက်လိုက်တဲ့ဖြစ်ချင်းမနေပါဘူး။မနေပါဘူး။နားဝအောင်ပြေးပါဆိုတော့အချိန်ချင်းပြောနေတာပဲ။နားလာတဲ့ရေကလည်းလောက်ပါဆိုတော့။ဟဲ့ငါတို့ကျောင်းမှာရေဥစ္စာသေးတာဆိုတော့။ဟဲ့စိတ်ကျဉ်းနာတလားလို့နေတဲ့အခါကျတော့သူကဝေဥတ္တရနေတော့။ဘုရားမင်းကလည်းဥတ္တရသေးကြလားသူကျဲကျနေတယ်ဟုတ်သမ်းတယ်လို့ပြောတာပါ။အမေ။ဇာမနာမိဘမဟုတ်ကြ။အဲမှာသူဒီကျဲကျနေဟုတ်သမ်းတယ်လို့ပဲ။ဒါပဲသူအမေပြောလို့ရှိ။အမေ။ရင်းမိကြ။ရင်းမိပါ။အဲ့တော့သူတို့ခင်ဗျားတို့တရားမရာလုံးကမမြင်လို့အဲဒါဆိုရရားမသိအောင်လောကီကကခါလိုက်ပြန်တော့သင်္ခါရကပြည့်ပြန်တယ်လို့ပြုပြီးခန္ဓာငါးပါးတို့ကိုဝိညာဉ်တွေကပေါ်ပြန်တယ်လို့ပေါ်ပြီးဇာမနာပြီ။ဒီလိုလေခုံချင်းရတယ်ဘွာသူစမောဘွာဘောင်းတော့ပါဒီကခါရဲ့ဓမ္မတို့ဆရာဘုန်းကြီးကပြင်ဓမ္မတို့အဲ့ဒါကမအွေရဖြစ်တော့အမတံမသေးရဖြစ်တော့နေပါဆိုတော့ရှိပါရဲ့ရှိပါရဲ့ဆိုတာတော့ဆရာကအတန်နဲ့ပဲပြောပါအမှန်ပါအတန်နဲ့ပြောရတယ်ခင်ဗျားတို့ကအကွာကြအောင်ပါဆင်းမမပါအသံနဲ့မပြောရှိတယ်မပြောရှိတယ်လို့ပြောကြတယ်အသွားကမတတ်ပြန်လို့ရှိရင်မိဘုံပြန်ရောက်မှာမမပါသဘောကျလားအသွားမတတ်ဘဲရောက်ဘူးရာမကမိဘုံနဲ့ပြန်ရောက်မှာနော်အဲဒီလိုဖြင့်ဒေခန္ဓာမျိုးကြောင့်လေးတုံးတော့ဘယ်လိုရှိရင်ဈာန်အာရုံရာမကိုဖြေပြန်ကြောင်းပါသတ္တဝါအဲသတ္တဝိဒခန္ဓာကြီးလေးပင်ကျင်းနေပါသင်္ကာရပလုံးဖြစ်စီလို့ရတယ်ဘဝဆိုတဲ့ခန္ဓာကြီးဖြင့်လောကောလောကလာလို့ပြောလိုက်တဲ့အခါကျတော့အញ្ញပ္ပံကိုကြားမှာသူတို့ကတော့ဥဒိုက်ဇာမနာကတော့ဥဒိုက်ပါပါအတုမရှိကြတဲ့ဒီဘုံဗာနာနာဉာဏ်တော်ဉာဏ်ကံတော်ဉာဏ်ကနဲ့ကိုယ်တော်ကြီးအားလဲဘယ်ဥဒိုက်ရချာပါလဲဇာမနာပါဘုရားဇာမနာကတော့ဥဒိုက်ရချာတယ်ဆိုတာကိုယ်တော်ကခန္ဓာရှိတဲ့ပုဂ္ဂိုလ်ဘယ်မှဥဒိုက်ရဒီဥဒိုက်ရပါပါသဘောပါရဲ့။ဒါကြောင့်ဘုန်းကြီးတို့ဓမ္မကိုရှင်းရှင်းနဲ့လင်းလင်းပြောနေတော့ဓမ္မကိုဥဒိတ်ဆွဲကြက်ကြက်ပေါ်တော့သဘောရဒီလာဥဒိတ်။နောက်ကြောက်ကြတယ်နော်။ဒီလာဥဒိတ်ကသိချင်းကိုဒီကဲ။ပါပါပါ။ဒီလာဥဒိတ်ကဥပါရတယ်လို့ပြောရပါလို့။သိချင်းကိုဒီကဲရတယ်ဆိုမိလောင်ပြောရတယ်ကိုသမောင်ရ။ဓမ္မင်္ဂနာမိလို့သိချင်ရဟုတ်ဒီကဲကခေါ်ရတာဒီမိကံတံပိရကလာဒေယ
ဲ့ဘုရားမျိုးကြီးဆိုတော့ခင်ဗျားတို့ကလက်ပြာလေးဇမီးနာသားတို့ဆက်သွက်ဆက်ဆံတဲ့အလုံးသားဩပြိဿံမို့အသေးသေးသေးလိုက်ဆိုတော့အောင်းမယ်ကျုပ်လည်းသူတော်အပြည့်ဆုံးကြည့်ရမယ်ရှင်မိလောင်သေးတာမှန်ပါဘူးသဘောကျ။အဲ့ဒါကြောင့်ဘုန်းကြီးရဟန်းမတွေကဒီဒီကလေးကလွတ်ကြပါတော့လောက်ချမ်းတဲ့ဤကိုလည်းပေးနေပါတယ်။ချောင်းနေချောင်းပါတော့မချောင်းနိုင်လို့ခင်ဗျားတို့ကာယကံကြီးရှိသွားရင်းနဲ့ဒါနဲ့ကစင်ကုန်နေဆိုလို့ရှိရင်ဒီမျိုးကလည်းဆက်ပြေဖို့ဖြင့်နာသေးကြဖို့ဟောဆိုရကြည့်ဆိုရကြည့်။ဇမောင်းသဘောပါကြ။အားလုံးကရဟန်းမတွေကကရုဏာမေတ္တာနဲ့ဟောနေတဲ့တရားလို့သိသိချာချာမှတ်ပါနော်။ဟုတ်ပါဘူး။ဒီလိုဖြစ်ရင်ဟောဒီတိုင်းကောင်းလို့ရပြီလား။မှန်ပါဘူး။ဒီတိုင်းတွေကဒဂါရမတွေ။ဒီဝိဇ္ဇာကမတော်နာနိုင်လို့ဝိဇ္ဇာကလည်းငါ့ကျက်ကြောင့်ဥဒ္ဒါရမတော်နာနိုင်လို့ဆိုရင်ဒီကြီးဥဒ္ဒါရ။မှန်ပါဘူး။ဒဂါရမကဒီဥဒ္ဒါရကြီးကလားဒဂါရမတွေသင်္ကျင်တဲ့ဟုတ်သား။နောက်ဘဝဖြစ်ပြန်တဲ့နတ်ဖြစ်ပြန်နတ်ရင်းဖြစ်နေမြောက်ခံလိုက်။မှန်ပါဘူး။ဇမားဖြစ်ပြန်တဲ့ဝိဇ္ဇာကသမားရေဒီကြာဒီလိုရေဒီကလာခဲ့ရတဲ့ဥစ္စာသမားတို့အယူကောင်တဲ့ပုံတွေဆိုတော့ပုံဆိုင်ပုံတွေပြောတာပါပုံပြကိုမရှိဘူးသူတို့လောင်ပြမှန်ပါဘူးတပည့်ကျောင်းရာမရမလောင်ပြလိုက်တာပုံပြကိုရှိသေးရဲ့မှန်ပါဘူးဘာလဲတွေ့တွေ့နောက်ဘုန်းကအဖြစ်ကောင်းတဲ့လေလားဖြစ်ဆိုးတဲ့လေလားလို့ဆိုတော့ဘာမှမတွေးနဲ့တော့သစ္စာဉာဏ်နဲ့ကတော့သောင်းမတွေးလိုက်တော့ဖြစ်ဆိုးမှာကဖြစ်ကောင်းကိုမပါဘူးရင်းမိကြပါဘာသာရင်အာကြီးနေတယ်ဆိုတော့ရင်းမိလားအဲလူဘဝရောက်ပြန်ပြီအမှန်တန်တက်ခဲ့ရတယ်ဗျာငရေကဖြစ်ခဲ့တာဖြစ်ရလူဘဝဆိုတာလည်းလည်းပူပူမဟုတ်ဗျာအေးတက်ခဲ့ရတာတော့တကြည်တက်လာတော့ဟုတ်တာပဲကွာဘယ်ဥစ္စာကြီးကြတာလဲငန်းလမ်းဆုံးမှာတော့မေ့ပြန်တော့လေဒါပဲအားရပြန်ဥပ္ပယံကမှာရှိတယ်ဆိုပြီးအဝိဇ္ဇာကမပြည့်အောင်ဟုတ်ကြပြန်တော့လေအဲငါ့ပြည့်စုသားကကမ္မတက္ကညာမင်းနဲ့မဲ့လှုပ်လိုက်ပြန်တော့ဘယ်ဥစ္စာရပါဘုရားဒါကမ္မတက္ကညာအဲ့ဒီဥစ္စာရတယ်ဆိုတာပေါ်လာကောင်းတာလို့ကောင်းကျိုးပေးတဲ့ခန္ဓာကြီးပေါ်လာပြီးခါရဥဒ္ဒရာရဲ့ချိန်နေကြသစ္စာနဲ့ကြည့်လိုက်တဲ့အခါကျတော့ဇာမရဏလည်းတွင်ကောင်းခြင်းပြီးခါလာသူဘောဝင်ရတယ်ဆိုတော့ညံ့နေကိုလိုသေးလားမှန်ပါဘူးဥမှုတို့ဟောကြဘူးဥပြန်ကြီးတို့စဉ်းစားပါစဉ်းစားပါဘွာပေါင်းရတော့ကဒီလိုပဲလူများဆုံးချုံပေးရတယ်ဆိုတော့ဆုံးချုံဖို့ကိုလည်းယနေ့ရှင်းပြရပါတယ်သဘောပါကြပါဘုရားဒီကိဒဂရမကဒီလောင်းမှာကဟိုးပြာမရှိတဲ့ဘုရားဆိုတာကျွန်တော်တို့သဘောလုံးမသမေးဘူးကောင်းပါဘုရားရှိရတာကဒဂရမကဆရာတော်မပြည့်လို့လည်းမသွားချင်ဘူးပြည့်ပြန်တော့ကိုယ်ကိုယ်ရင်လုံးတော်ကြီးရဲ့ချော့လို့လည်းကိုစုံမအောင်မရောက်ပါဘူးမရောက်သေးသေးကလည်းနေတော့အဲ့ဒီမှာဘုရားကပါလူရဲ့ရာထိတ်ကြဒီကလည်းဒီလိုများဆွတ်နေမှာမတင်ဘူးသာပါဒီကြပါအမွေရင်းကိုကြာကြီးကြပြီကလားလွယ်ပြီးတော့ပြင်းပြင်းမရှိတော့မှကိုကျိုးနေဖို့ဆိုတာတော့ဖြင့်လူမိုက်အောင်မှကြံရဆိုတဲ့စကားဒီကြတော်ဆိုးတယ်မဆိုးဘူးလားဘုံဘုံမဆိုးလိုက်ရအဲ့ဒါကြောင့်ယခုအချိန်တိုင်းနည်းနည်းလေးပြန်ပြီးဘုရားလေးအချိန်မင်းဘောက်ပြန်ပြီးနေပြီးကြတော့ဒီကြတော့ရှင်းနေတယ်ဆိုတာနော်မဲ့ပြန်အတွက်ကတော့ကိုယ်စမမသိချင်ဘူး။ညအတွက်ကအသိချင်ပါဘူး။အဲ့မသိကြတဲ့ကျောင်းဟာခင်ဗျားတို့ကအဲဒီမိဘတို့ရေးကိုမကြိုးစားတာအတော်လေးပဲခင်ဗျားတို့ကဏ္ဍအဝိဇ္ဇာကြီးတို့တရားကဖုံးကားလို့ညံညောင်းလေးကမပြေလာဘူးသင်ရတယ်။မှန်ပါဘူး။သဘောပါလား။ပါပါ။အဝိဇ္ဇာကြီးတို့ကဖုံးကားညံညောင်းလေးကပြူသေးတယ်ဒီပါတခါတည်းနဲ့တရားဆုံးပါလို့ဘုန်းကြီးတရားဓမ္မတွေဖြစ်ကြွေးကြရက်တော်ကြာသွားတော့ကြောင်းမရောက်တာမှန်ပါဘယ်နဲ့ကျင့်တာတော့ဆိုတော့ညာတော့ကိုမပေါက်ဆံဘူးအဝိဇ္ဇာကတခါရမောင်လေးညာဝိဇ္ဇာမိကလည်းလမ်းထားလိုက်ပြန်တော့ညာညာလေးကပေါက်သေးတယ်ပေါက်ပါဒါရီအင်းကတော့ဘုန်းနဲ့ဆုံးမယ်လို့သိကူးလိုက်ကြတော့ကဆက်ဖြစ်တယ်ဆက်ဖြစ်ပါညာညာလေးကဘယ်နဲ့ဖြစ်မပေါက်ပါဘူးဆိုတဲ့အိဒိယရှင်းမလားရှင်းပါပါ
မြတ်တိတော့ဒီကိစ္စကနေလည်းကိုသမွန်ဖျားဥစ္စာတွေဆိုတော့ဒီမြတ်ကလေးတွေအပေါ်ဝါရပေါ်တယ်အရင်လိုစိမ့်စိမ့်နဲ့တာမန်ခေါ်တော်ရည်လာလေရဲ့ဘာလို့လဲမလားတော့ညွန့်နေတဲ့အပေါ်အုပ်ရှိလို့ရင်းနေတာဒီမှာတော့သူတော်ဘာလို့ဆိုရင်လုံးတယ်လို့ထုတ်ကူးလိုက်လို့ရှင်းပြန်ဩဟိုကိစ္စလေးမကြည့်သေးဆိုဖျားရလာအောင်ရပါပါဒီကိစ္စလေးမကြည့်သေးဘူးဆိုရင်ကျောင်းကျောင်းလေးရရာမလို့ပန်ခေါ်လာတာတုံးသွားတုံးသွားသဘောပါကြသင်များတို့အားလုံးကာကွယ်နေကြတယ်သူကြည့်ရချင်းညံညွန့်ဖုံးပြီးပတ်လိုက်ဆုံးပါသဘောပါကြအားလုံးရဟန်းမရဒီရည်ရွယ်ချက်တွေရှိကြပြနော်ဇာမရဏမိကုံပြန်တော့မသိမြင်တော့ဘူးဗျာဒါကြောင့်ဒီတော့အားကျဲနေတယ်ဆိုရင်ဖုံးလုံးကမှတ်ပြီးတော့အားကျဲနေတယ်ဆိုရင်ဖုံးလုံးကတော့ကြောက်ပါအောင်လားပြောတယ်ညံညွန့်ကတော့ဖုံးပြီကျင်းကြပါလားဘယ်တော့ရရပါလေခင်ဗျားတို့ရည်ရချက်ကောင်းများတော့လေအဝိဇ္ဇာမနိုင်ဘူးဒါလည်းဆိုကြမနိုင်ဘူးမနိုင်ဘူးမနိုင်ဘူးတရားဓမ္မတို့လူနဲ့တကယ်သိကူးလိုက်နော်ဘုရားလေးကပေါ်လာလိုက်ပေါ်လာတယ်ဒီလိုရခုညံညွန့်လာပြီးဆိုးတာပဲဒါနဲ့ဆိုကြညံ့တာဆိုးတယ်ဆိုတော့ကောင်းကောင်းကျင့်တတ်တယ်အဲဒါကြောင့်ခင်ဗျားတို့ကသိကြပြီများတော်မူဗျာသင်ပြောဟောတော်မူတယ်ရလို့ဇာမရဏသူ့ကိုယ်ကိုယ်ကိုဘောရောင်းရတာကရှင်းနေရတယ်ပြောဒီဖြစ်လို့ကြောက်လာပါပြီဒါကြောင့်လဲရတယ်ကြောင်းဖြစ်တဲ့ဥပဒနာကမဲ့ညာနဲ့မဝေရဘူးတဲ့မဲ့ကံလမ်းကြီးမဲ့ကံပေါင်းကြီးစီးပြီးသွားမယ်လို့စိတ်ကူးလိုက်တာအထောက်အကူနိုင်ဦးဗျာဆိုပြန်ဝိဇ္ဇာကပြုံးနာဝိဇ္ဇာကလည်းဩမေဃမေတ္တာငါ့ကံကျက်ပဲဆိုပြီးကာလတခါတော့ဉာဏ်ဉာဏ်လေးပေါ်လာလိုက်သစ္စာမှာမှန်ပါဒါပြဘုန်းကြီးတွေတော့ပေါ်လာတော့ပေါ်လာပြီတခါတော့မိမိတို့အိမ်တို့ယာတို့ရောက်တဲ့အခါကျတော့ရှင်မေကိစ္စရည်ဟူသောဝိဇ္ဇာတွေကဘယ်နဲ့လဲဘုန်းတော်ကဉာဏ်ဉာဏ်လေးဟာဘယ်နဲ့များနေပါလိမ့်ဘုရားကဘယ်နဲ့နေတော့များနေပါတော့ဒါဒီကိစ္စကသူ့ရဲ့ဒီကဆိုပြီးဘုရားကြီးတရားဟောပြန်တယ်တရားတော်မှာဟောပြန်တဲ့ကတိဆက်လာတယ်ညာလေးကမဆက်ဘူးလားဆက်ပါဆက်တယ်ကဆက်အထက်လာရတယ်တရားတော်မှာရန်တဲ့ခါကျဒီလိုရှိတဲ့ကိစ္စဒီလိုဝိဇ္ဇာကနေပြီးအုပ်လိုက်ပြန်တာမှန်ပါသဘောပါဒီလိုနေခဲ့ရတဲ့အဲညာတရားတော်မှာတတိယဣန္ဒြေဝိဣန္ဒြေတရိုင်းတွေသမာရိန်တွေပြင်းပြင်းတွေဆိုတဲ့ဣန္ဒြေရဣန္ဒြေဖြစ်ကိုမရောက်သေးနဲ့လုံးပြောက်သွားပါဘာသဘောကြအဓိပတိမဖြစ်ဘဲနဲ့လည်းလုံးပြောက်တော့အင်္ဂရမထဲဆင်းရဲ့တော့ဩခင်ဗျားတို့ဖြစ်တယ်ရခြင်းမလွယ်ပါဘူးဆိုတော့မလွယ်ပါဘူးဘုရားကောင်ကဥတိုက်ရဲ့လမ်းကိုတော့ဆင်းအဝိဇ္ဇာကဘယ်နည်းနဲ့မှမမထွက်ရဘူးကွာအဲ့ဒီပဲဥတိုက်ရမှာဆိုပြီးညံ့ညွန့်ပေါက်လိုက်သူကအုပ်ထားလိုက်ဒီလိုနဲ့အုံရင်မတန်းနဲ့ဇေယမရဏမိဘုံထဲမှာဆင်းလိုက်ရတာပဲကိုယ်တော်ညံ့ညောင်းပေါက်ပြီးကြလားမဟုတ်ညံ့ရင်းနဲ့ကဲဒီကညံ့ဖို့ဆိုပြီးကြလားဒီလိုများသိကြရတဲ့အခါဒီခါလုတ်တွေကိုပြုတ်ပြီးပေါ်ဆိုတာများလာရလားတော်ဘလို့နဲ့ကူးတယ်ဆိုတာရင်းမကြဘာဖြစ်အားလုံးကဘာလို့မလဲခင်ဗျားတို့ကသိကြတယ်ညံ့လို့ဆိုတာဟာညံ့ညောင်းပေါ်မှာကဓမ္မအဝိဇ္ဇာရှားဥစ္စာတွေကမှတ်ပြီးပါပါဒိဋ္ဌာဉာဏ်ရောဆရာပါပါလေဉာဏ်ရေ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 ာပါပါလေဒါလေးကသစ္စာမောင်ကြီးသိနေသူကံထောရဖြစ်ဖို့လာပြီ။မလာတော့ဘူးမလာပြီနဲ့ပဲမလာတော့မလာတော့ခန္ဓာရဘယ်ဥတိုက်နေလဲ။ဘုရားကဥတိုက်နေတော့သူရင်းပတ်တဲ့နဲ့ပေါင်ပေးမှာရှားဝင်းမတတ်နဲ့ပဲရာမရဏမိဘုံကွင်းကိုသုစနဲ့ဘုရားကောင်းဘုရားအရင်ဒီတိုင်းကိုသုံးပြည့်ချက်ချပါဘုရားကလားဘုရားကောင်းဘုရားအရင်ဒီတိုင်းပါပဲဆိုတာကောင်းကောင်းပြည့်နှက်ပါလားဒီတကားဘုန်းကြီးဒီဘာလုပ်ခွင့်နေသရောလို့အားလုံးကဓမ္မတွေမေးလို့ရှိရင်ဖြင့်ဒီနေ့ပြောတယ်ဉာဏ်ညော့ပေါ့ပြောဘုရားနောက်ဒီနေ့ပြောတယ်ဉာဏ်ညော့ပေါ့ဉာဏ်ညော့ပေါ့ပြောပြီးကြတာငင်းများတော့လေ
ကိုယ်ရင်ကိုရာဆိုရက်တဲ့ခါကြလို့ရှင်းနေဝိညာဉ်သားတွေကသုသောမုံဒီညာညွန်လေးပေါ်မှာဖုံးချရတဲ့ဖြစ်ရှင်းအောင်မအားရကမိုးလည်းကနေဖုံးလိုက်တဲ့ဖြစ်ရှင်းတခါကြိမ်နေဝင်တော်မူပြီးသူမှန်ပါဖြစ်ကြလေမှန်ပါပြီးကြလားမပြီးပါဘူးမပြီးပါဟဲ့လားတကိစ္စာဒီတကိစ္စာတကိစ္စာဒီတကိစ္စာတကိစ္စာဒီတကိစ္စာအဲ့ဒါညာနဲ့နေလားအုပ်နေလားလို့ဖုံးနေလားလို့ဆိုတာသုံးနေသေးချပါမှန်ပါတဘောကြမှန်ပါဒီကောင်မောင်ဒီလိုနဲ့ညာညော့မပေါက်ခဲနဲ့ခန္ဓာကသူချင်းချင်းမျိုးနဲ့ဖြည့်စင်လိုက်မှန်ပါသူချင်းချင်းမျိုးနဲ့သူချင်းပါဒါနဲ့ကအချိန်တုံပြီးဒီကရသွားတော့နောက်တော့ညာညော့မေးတော့မှပေါ်ပြောပြနေဆရာနဲ့မတွေ့တော့မှန်ပါပြည့်နိုင်ပါအောင်သဘောပါကြဒါဉာဏ်ရဆရာကြီးဇာမရဏလို့ဇာမရဏဟောဒုက္ခသေးလို့ညဇာမရဏကမဲ့ရရှောင်းလဲဆိုတော့ဉာဏ်ဉာဏ်လေးပေါ်လာမဲ့ရှောင်းလဲရှောင်းလဲဆိုတော့ဘာပါလဲရှောင်းလဲရှောင်းလဲနဲ့ကိုရင်းမကံနဲ့ကိစ္စတွေကများပြီးဒီကာလကိုဆုံးတော့မရှောင်းလဲမရှားနိုင်ဘဲနဲ့မဲ့ကဉာဏ်ရမပေါက်တာပဲနဲ့ဇာမရဏမျိုးနဲ့ခန္ဓာကြီးအကြံတိုင်းသွားပြီးဆိုချင်တယ်မှန်ပါဘုရားဘယ်လိုဆိုပါ့မလဲအဲဒါကြောင့်ခင်ဗျားတို့ဒီဒီဆိုင်တဲ့လောကီလေးစကားတတ်တဲ့ဘုန်းကြီးမို့ခင်ဗျားတို့သိစ္စာကိုသူသိဉာဏ်ဉာဏ်ပေါင်းပြီးမှာမှန်ပါသဘောကျကျပါဘုရားသင်္ကေတာလည်းပါပါလို့မှန်ပါဘုရားဘယောဝိသ္စာမှန်ပါဉာဏ်ဉာဏ်ပေါင်းတာလေဆိုတာသဘောကျတကယ်ဆိုရရင်ဉာဏ်ဉာဏ်ဉာဏ်လေးပေါက်ဖို့ဘုဆုံးတော်လာသေးရဲ့မလာတော့ဘူးဆိုတော့အဲ့တော့ခင်ဗျားတို့ဂုံယူသေးပြီးပုံတည်းဆင်းဖို့လို့မှတ်ပါမှန်ပါသိစ္စာများပြီးပြီးနိုင်ဘူးမပြီးနိုင်တဲ့သိစ္စာတွေလိုက်ထားပြီးကာလဘုဆုံးတော်မပြီးဘူးပြောတယ်မှန်ပါသူပြန်ဘယ်နဲ့ပြောကြလဲမပြီးတဲ့သိစ္စာတွေလည်းဆင်းထားတယ်ပြီးတော့ဒီကကလည်းညီးပြန်ပါမပြီးနိုင်ဘူးလို့ဆိုတော့ဒီဦးထက်သေးတယ်ဆိုတာသုံးနေစေချက်ပါမှန်ပါသင်္ခါရကအနဘာသေးတဲ့ကိစ္စမဟုတ်ပါပြန်နှုတ်လိုက်တဲ့အနဘာရဲ့အချိန်နဲ့တော့ကအချိန်အခေါ်လို့ကိုမပြီးနိုင်ဘူးလို့ပြောသူဒီဦးပဲလားလို့ပါဘယ်နဲ့မှမတတ်ဘူးမှန်ပါရှင်းမလားဒီကရမပြီးနိုင်တဲ့ကိစ္စတွေကိုရှင်းရနာရတာကမပြန်လို့ဒါကဘက်ခါလို့ပြီးသူကြီးကလည်းစင်သားပါရဲ့ကံကအလုပ်ကမပြီးနိုင်ဘူးဆိုတော့ဘယ်နဲ့လုပ်ကြ။ငါမြောက်ဖို့ပကားဘူး။ရိပ်ရိပ်ကြ။အဲမပြီးနိုင်ဘူးလို့ပြောလို့ရတာစင်သားတယ်ကသူဆုံးမပြောလို့စင်သားတယ်။မပြီးနိုင်စင်သားတယ်ဆိုတော့ဥမာမျိုးတစ်ခုစားလိုက်တယ်ဆိုလို့ရှိရင်ဘယ်တော့ဥမာတော့ဒီတောင်ကြီးကုံဒီတောင်ကြီးကဘယ်တော့ပုံမာတော့မေးရင်မနဲ့ပြောကြ။ဒီတော့ဘယ်တော့ရမှာလဲ။မရတော့ဘူးရေကားတဲ့ကြီး။ကဘာပြက်မှာပဲရေပြောက်မှာပဲ။ဒီကောင်ကြီးကကဘာမီးတော်မှာပြောက်မှာပဲ။သဘောကျ။အဲ့တော့မပြီးသေးဘူးတဲ့ဒီကိစ္စကကြမ်းနေသေးတယ်ဆိုမပြီးပါဘူးကိုဆုံးမ။ရေနေလား။အဲ့လောက်တော့ဗုဒ္ဓဘာသာမှာညံ့ညွန်ဘုန်းတွေကများနေတယ်ဆိုရရေးမိ။ဒါငယ်တုန်းကဘုန်းတော်မဟုတ်ဘူးနော်။ငယ်တုန်းကဆိုတာကတော့ဖြင့်လုံးလုံးကိုပုံရမရှိတော့သူ့အောက်မှာပြောင်းနေတာကြိုဆုံးပါမှန်ပါသူ့ဆရာဘုန်းကြီးရဲ့ကြိုးရအညွန်လေးထွက်လာတဲ့အချိန်ဘုန်းတော်ပြောတာမှန်ပါငါကတော့ငါ့ကိုမပါခဲ့ဘူးမှန်ပါညော့တော့ကိုဝေးပါလေမျိုးတွေကိုပါဘူးမှန်ပါပါရလားပါရှင်းမလားအလေးတွေကတော့ပြောရတယ်ခင်ဗျားတို့ညာညက်တော့ပောက်ကြပါတော့ဆိုတာကိုသတိပေးတယ်ပါပဲမှန်ပါရှင်းမလားအဲညာညက်ပေါ့နေတယ်သိကြတယ်သူကြီးကဒဂရမရမျိုးလုံးသုံးပြီးကြရာအရင်ဖြင့်လောက်နေပါနဲ့တော့အဝိဇ္ဇာကြီးစွန့်ရည်သတိတာမှန်လားမှန်ပါပါသိက္ခာဟုတ်ပြီဝိဇ္ဇာကြီးသတိတာဒါဖြင့်ဘယ်သိက္ခာမဆိုဘုန်းကြီးတွေကလည်းညာညာလေးပေါ်နိုင်ဒဂရမဖုံးဖို့ပြီးကိုကာဖို့ပွယ်ဖို့လာတာပဲမှန်ပါရှင်းမလားရှင်းပါဒါဖြင့်အဝိဇ္ဇာတစ်ဖက်သေးလို့တော်ပါမလားပြောပါသဘောပါကြဒါဖြင့်ဒဂရမတို့အော်ဒီလိုဥက္ကဏဘိုင်းမှာတော့ဘုရားပြုံးနေကြရရှိနေတယ်ဟုတ်လားဒီကရမလာသေးဘူးလာရည်ရဲ့ကက်ကက်ကတ်တဲ့နေရတော့အဲ့ဒါလေးကမပြီးသေးဘယ်တော့မှမပြီးရင်းနေလားဘယ်တော့ပြီးမှာလဲဘယ်တော့ပြီးမှာလဲနောက်နေရမိုးလေးဆဲဆဲပြန်ဒီတွင်းပြန်ပြောင်းမှာတော့ပြုံးတော့မှာသဘောကျလားအဒီတွင်းပြန်ပြောင်းရင်ဒီရင်နဲ့ဆင်းမှာတော့မှန်ပါသဘောကျလားပြီးနိုင်မှာပြီးနိုင်ပါမပြီးနိုင်ကြရ
ဘာလို့လဲမပြီးနေအောင်လုပ်နေကြလို့မေးဖို့မလုပ်ဘူးလားဟုတ်ပါပါတဏှာကမင်းလူလိုသူလိုဖြစ်အောင်လုပ်กว่าဒါမှမဟုတ်ငယ်ရှင်းပြရမှာလို့သူကဟောနေတာဟုတ်ပါပါတပည့်ပြတပည့်ရာကလည်းမင်းကြီးကားလို့ဆိုရင်ကွာအများကြီးတွေလို့လုပ်နေတာပဲမင်းကသူ့ကြောင့်ပြီးကြတာဘာဖြစ်ပြန်သေးတုံးအများရဲ့လိုပါတာအများသဘောပေါက်กว่าဆိုပြီးတော့ဝိဇ္ဇာပဲလို့မှားပါပါ။သိရပါပါဒါဖြင့်ငရဓမ္မတို့သင်္ကြန်လဲလိုက်ကြံတိုင်းကြံတိုင်းဒါမညာလို့ဆိုမရရအောင်လုပ်ပါတော့မယ်ဆိုသာလို့ရင်လုံမလို့ကိစ္စပေါ်တော့ဖုံးတော့လို့မှားပါပါ။ငြင်းသုံးတော့လို့မှားပါလား။အများသုံးရင်ကိုယ်ကြောင်းပါဘာဖြစ်မယ်နင်ရ။ဘုရားဘုရားမိလုံတဲ့ကိုညီကြီးကျဲ့နေဆင်းရမယ်။အမေကိုင်းကုန်ကြမှာလည်းမေးရကြလိုက်ပါမကဲနိုင်ရတော့ဘူးလားမယူနိုင်ရတော့ဘူးလားဆိုဒီကနေ့လာအောင်ပါပါဘုဆုံးမောတာပါဘေးကလည်းမေးရကြကိုယ်ကိုယ်တိုင်ရောမေးရမေးရကြဒီကရအဲ့ဒါညံညောဘုံကိုတဲ့ဘုံဒီကရသေးတဲ့ရှင်ကြီးကတော့မေးရခွဲနဲ့နှွဲပြီးကမှအလောင်းခံရတာပါပါဒီကရဘလောက်ဆိုးဟုတ်ပါဘာလို့ဒီကရမလေးနားလေကြရလားအဲ့ဒါဆရာမကဒုက္ခသစ္စာလို့မသိတဲ့တွေ့ကိုစောင်းမမေသူ့စီမှာကောင်းတိုက်ပြီးအသက်ပြောက်သွားမှာပါရှင်းညာပြောပါဒါကြတဲ့ဆရာမကဘာသစ္စာဒုက္ခသစ္စာအဲ့ဒါဘုန်းကြီးပြောလို့ဉာဏ်ဉာဏ်လေးပေါက်သွားမှာပါလောအောင်လုံးမယ်ဆိုတော့မကသစ္စာပါလိမ့်မှာပါမကသစ္စာမလာရင်လွတ်နိုင်မလားဘယ်နည်းမှမလွတ်နိုင်တော့အခုဆရာမရဏဘာသစ္စာဒုက္ခသစ္စာအော်ဟုတ်တယ်ဟုတ်ပြီဒီကရမတို့ဒါလေးကဘယ်တော့မှမကြားဘူးလားလေနော်မှန်ပါဗျညံညောင်းလေးပေါက်လာတယ်သိကြလားသိပါပါသူ့လွတ်တဲ့လမ်းမရှိဘူးလားသိပါပါညီလာမရှိပါဘူးနော်မှန်ပါရှိတော့ဒုက္ခသစ္စာကိုအများတို့တကယ်တမ်းသစ္စာနဲ့ပိုင်ပိုင်နိုင်သိလို့ရှိရင်ကြေဒီကမသွားတော့ဘူးလေဘုရားမနာထုတ်တဲ့လမ်းကသွားလာတော့မယ်ဆိုလို့ရှိရင်လည်းမကင်လို့ဆင်ရင်လို့ဖြစ်မှန်ပါဘလို့လို့ရှိရင်ပြန်လမ်းလာပြီမသွားသေးလို့ရှိရင်လည်းဒီလမ်းပြန်ရောက်သဘောကျကျောင်းရှင်းရပြီနော်အဲဒါဖြင့်ဓမ္မတွေဝိဇ္ဇာခံကြဘလို့ကျင်းတယ်ဆိုတာသဘောကျကျောင်းဘုရားကမကြောက်ဘူးတော့မှန်ပါဓမ္မတွေခံရတဲ့ပုဂ္ဂိုလ်ရှင်ဘုရားကမကြောက်ဘူးကိုယ်တော်မှာပါမှန်ပါရှောင်းရတာဘုရားရှင်ဂရုမေကြီးပဲပြိဋ္ဌာန်ကအင်းကြီးပြန်လို့ကြားမှာဆိုတော့ဒီဆရာမကမိလောင်ဒီကာလပြောရရတယ်ဆိုတာသိကြပါလားသိပါဘူးပြိဋ္ဌာန်စားရတယ်ဆိုတာဂုံကြီးတဲ့ပုဂ္ဂိုလ်ကိုရှင်းတဲ့ဇရာမရဏမိလောင်တာပဲမှန်ပါဘူးရှင်းကြပါလားဒါဖြင့်ဓရမတို့ဒီမိလောင်ခံရတာကျေမောင်းဘလောက်ပါလဲသိကြပါဘူးဘယ်နဲ့ကြောင့်မရွတ်နိုင်အောင်လောင်ရပါလိမ့်လို့ဆိုတော့ညံ့ညွန့်ကမပေါက်ခဲ့လို့ပြန်မှန်ပါဘူးသဘောကျ။မဂ္ဂင်ဉာဏ်ဉာဏ်လေးကမပေါက်ပါဘူး။မပေါက်ခေရတော့ဘုရားဓမ္မတို့ကိုကျိုးကြည့်နေခဲ့ရ။မှန်ပါဘူး။သဘောပါလား။ပါပါ။ဒါကြီးဖြစ်ခဲ့။ကိုကျိုးကြည့်နေခဲ့ရတယ်ဆိုတော့သဘောကျကြ။မှန်ပါဘူး။အဲဒါဖြင့်ဘုရားဓမ္မတို့ဝိညာဉ်ကြီးစိတ်တတ်ပြီးဘလို့ပြောင်းဖုံးနိုင်တယ်ဖိနိုင်တယ်ဆိုတာကိုသုံးမောင်ကြီး။ဆံငါးချက်ထောက်တယ်လို့ပဲဒီမျက်ပင်လေးအညွန့်ပေါက်သေးရဲ့။ပါပါဆရာကျက်တော့မြတ်ဝါနေသေးတယ်ကိုကျောင်းမှာမချက်တင်သေးဘူးသုံးချက်တင်ဆရာသေးပါအောင်လားဆရာကျက်တော့ဘယ်နှချက်တော့ဟုတ်ပါပါဘွာပါညာအဲ့ဒါတပန်းတရားလုံးနေခဲ့ရတာငါးချက်အုပ်တည်နေခဲ့ရပါပါဘယ်တော့မှညံ့ညွန့်ဆိုတော့မိုက်ရဲ့ညံ့ညွန့်လေးကိုကျောင်းမှာမပေါက်ခဲ့ရမပေါက်ခဲ့ရတော့သူ့အုပ်ရင်းမှကြတယ်လေခန္ဓာရရခန္ဓာရလို့ရှိရင်မိဘုံနဲ့ထိုးဆင်းလိုက်အဲဝိဇ္ဇာကပြုံးလိုက်ပေါ့။သဘောကျ။ဝိဇ္ဇာကတော့ပြုံးကြအမှန်ပါပေါ့ဗျာ။နာဂိကရင်းနဲ့ဖုံးလိုက်ဒီလိုသေးသေးကတော့ဖုံးတဲ့ဥစ္စာငါးခုလုံးကြီးလေဆိုပြီးခင်ဗျားတို့ကပြေးပြေးနေတဲ့အဝိဇ္ဇာကတော့ပြုံးနေတယ်။သဘောကျ။ဗျာမရာမိကောင်ခံရတဲ့ပုဂ္ဂိုလ်တော့ဗါတဲ့။ပြုံးနေတယ်ဝိဇ္ဇာကတော့ပြုံးနေတယ်။ပြုံးနေတယ်ငါလူကြည့်ဖြစ်ရတယ်ဆိုတဲ့သဘောသိချသိရပါ။သိရပါဗျာ။ညံပါရတယ်။အဲဒီကအချင်းနန္ဒဖုံးပြင်းတယ်လည်းရှိပါပြီ။ဒီနေရာကတခြားနေရာလည်းရှိပါသေးတယ်ဆိုတာကိုလည်းဧကံညွန်ပြပြီးကြတာနေတဲ့တွေ့ခင်ဗျားတို့အမတန်ကောင်းလိုက်ရတော့ကောင်းပါလိမ့်။ကိုယ်ဖြစ်တဲ့ပုဂ္ဂိုလ်လည်းဒီရှင်းကသိရချင်။ကိုယ်ကိုယ်တိုင်က
ကိုယ်အင်္ဂလာသူ့မဟုတ်တဲ့တန်းငယ်သမီးငယ်လေးတွေကဩတို့မျိုးကမိလောင်ခံရတဲ့မျိုးပါလားဆိုပြီးဒီကာလခင်ဗျားတို့ဘေကကာလမှာမိလောင်ခံရတဲ့မျိုးမှမရှိတော့ဘူးလားလူ့ကဲ့မျိုးများမရှိတော့ဘူးလားဆိုတော့တွေးလို့မလောက်ပုံမလာဘူးပါပါလောက်ပုံမလာတာသိခဲ့အဲ့ဒါညံညော့မပေါက်တာဆိုတာပေါ်လာကြပါရှင်းမလားခိုင်းဒါဖြင့်ဒီညံညော့မပေါက်နိုင်အောင်ဘယ်နှချက်ဥထာတာ။ဒါငါကျစောက်ရပါလို့တရားဓမ္မတို့။ညံညံလုတ်ပါငါကျညံညံဖွဲ့မှာ။ဖွဲ့လိုက်မှသာရင်ကိုယ်ဆုံးမရင်ညံညံပေါက်ပြီးဒီကကအဝိဇ္ဇာကဝိဇ္ဇာဖြစ်တော့ပါဘူး။ညံညံပေါက်တယ်ဆိုတော့ဝိဇ္ဇာပဲ။မှန်ပါ။ရှင်းမလား။ရှင်းပါဘူး။ဒါကအပေါင်းငါးခြင်းဆိုတော့တရားဓမ္မတို့မနည်းရပြရပါတော့နော်။ဒီကကရင်သာကူဆိုတာကောဓမ္မတွေနားလည်လားနားလည်ပါဘူး။ဒါရင်ဓမ္မတွေဒီဘက်ကမှုံငါးခြင်းလင်းငါးချက်ဆိုတာဒီဘက်ကနော်ဒီဘက်အနီကဘာပါလဲ။အဲဒီဘက်ကလင်းငါးချက်ဆိုတော့သိကြရတာ။ဟုတ်ကဲ့။အဝိဇ္ဇာကိုခင်ဗျားတို့သံဃာချင်းဒီဒီကကအဝိဇ္ဇာတစ်မျိုးတည်းထင်ကြတယ်နော်။အခုဗန္နမျိုးပြတယ်။အာမေနပါဘုရား။ဒါတော့မရင်းနေဘူး။ဟုတ်လား။ဒီဘက်ကကာမဘက်ကညာ။ဒီဘက်ကနာယုတ်ပိုင်းခြားသေးတယ်ညာ။ဒီဘက်ကအကြောင်းပြုသေးတယ်ညာ။ဒီဘက်ကဥပါဒါရှိတယ်ညာ။ဒီဘက်ကနိဗ္ဗာန်နေတယ်ညာ။သဘောကျလား။တဏ္ဍာဘောကာမဘက်ကညာ။နမနံဘက်ကနာမရူပပရိစ္ဆေဒညာ။သဘောကျလား။သုံးနံဘက်ကပြည့်စုံပရိစ္ဆေဒညာ။လေးနံဘက်ကဥပါဒနာညာ။ရှင်းမလားနာနာဘက်ကမညာဘယ်နှမျိုးဖုံးတာအာမေဩရေဓမ္မတို့ဒီဒီမညာလေးရမှာကိုသောမောင်ရဒီပုံနဲ့ဆင်းတာလောက်ပါဘူးသာပါသဘောကျမညာလေးရမှာပါပါလို့ဒီပုံနဲ့ဆင်းတာလွတ်ရမှာဒါရေးရောက်ပြီးဖို့ရဒီညာလေးရအကြီးဆုံးညာဒီဟာလေးအနောက်ပြီးဖို့ရခိုင်းလားအဝိဇ္ဇာကဥပ္ပံကဗင်္ဆတ်ဥစ္စာ။အမရိကုသမောတော်ရံလို့တော်ရလို့မရဘူး။မရဘူး။စိတ်သာချတော့တရားဓမ္မတွေတော်ရလို့ရပါလား။မရပါဘူး။သင်ညာရင်နော်။ဒါရင်ဒါဖြင့်တရားဓမ္မတွေအခုလို့ဘုဒ္ဓဘာသာလေးဖြစ်တဲ့အခါကျတော့ဒါပြန်လေးကျင်းရရရသူလည်းမပေါ်ကြတော့မကွာဘူးကွာ။ဒီကောင်နဲ့ကျင်းပါဖြစ်ရှင်ရိ။နောက်ပါတိကျေလေးပြန်လို့လိုက်ခဲ့ဆိုတဲ့ကမ္မကရဉာဏ်လေးတော့မရှိဘူးလားရှိပါဘူးအဲ့ဒီလိုသူလည်းကျန်လိုက်ပြလိုက်ကျန်လိုက်တဲ့အခါကျတော့ပထမဝိညာဉ်ကွာကွာဟုတ်ပါဘူးဒကရမကကမ္မကရဉာဏ်ပေါ်မှာအုပ်နေတယ်ပထမဝိညာဉ်ကွာပါဘူးကွာတော့ကွာသွားတယ်တဲ့ကွာတော့ကွာသွားတယ်ဘုရားဒီပုဂ္ဂိုလ်ဟာဒီနေ့ပြန်လာတော့ရှင်ဖြစ်သွားပြီလို့ဆိုချက်ပါပါပါသူတည်နေတည်ရင်လို့ရှိရင်ရာမရဏမိဘုံညွန်းတာလည်းဖြင့်ဆင်းရဲဦးပဲမှန်ပါဘူးဘယ်နဲ့ဆိုကြလဲရာမရဏရှိနေတော့နဲ့ပြင်ရဲ့ရမပြင်ဟုတ်ဩတာဝိညာကဝိညာကဒီပုဂ္ဂိုလ်နည်းနည်းသိအောင်လို့ရှိတယ်ရှိပင်ရှိညာတော့လည်းမင်းဒီငါနယ်ကမလွတ်သေးပါဘူးဆိုပြီးချင်းရဲ့ဝါရဲ့ပါတယ်မှန်ပါဘူးဒီဆောင်မှလွတ်ပါလွတ်ပါသစ္စာမသိသေးတော့ဇရာဘိဒုက္ခသစ္စာမရဏဘိဒုက္ခသစ္စာဇရာဘိဒုက္ခသစ္စာမရဏဘိဒုက္ခသစ္စာမသိသေးတော့ကာမတ္တဉာဏ်လေးလောက်တဲ့ပြီးနောက်ဘဝဘုံသားရေးဆိုပြီးလောက်လိုက်တာကိုစောမဇရာမရဏဘိကုန်ပြန်ခုံချင်းချတာမချဘူးလက်ချပါဘူးသဘောပါကြပါပါဘောင်းနေတာဖြင့်သင်္ဏမအတွက်ကဖြင့်ဒကာရမတို့ပုံတယ်လို့လူလေးရှိတယ်လဲသိချရရဲ့ကြောက်အဲ့မကြရသေးပါဘူးဆိုတော့ပေါ်ကြဒါပြန်ရရားဓမ္မတော့မင်းညာတော့ဘယ်နှခုအုပ်နေသေးလဲ၄ခုတောင်အုပ်နေသေးလို့ရှင်ကိုစမ်းမကြီးဘုပ္ပဒနာအားထုတ်မှာကတညာသေးတယ်ဒါမှအဝိဇ္ဇာက၄ကိစ္စနဲ့မသေးတာလေ၄ကိစ္စနဲ့အုပ်ချလိုက်တော့ဘယ်နှမျိုးပေါ့ဘုပ္ပဒနာဉာဏ်ဉာဏ်လေးပေါ့ပါမင်းညာဉာဏ်လေးပေါ့ပါသူကွာမလို့တရားတို့မလို့ကိစ္စကရေးပြတော့ပေါ်နေတယ်ရှင်သွားပြန်သွားပြန်သွားပြန်ရေးမိဗလားကိစ္စကပါတယ်ရေးပြတော့ဟောတာကတခုတည်း
ညာရဲ့ညာဘက်ကကိုယ်တော်တခုတည်းသာပါဖြစ်သေးတယ်ကဒီလိုပါတကယ်တော့ဘယ်တော့ကြောင့်ရှုပ်နေတယ်လဲဘောမှာမလွယ်ဘူးဗျာတကယ်တော့မလွယ်ဘူးဗျာတောင်းညာဆိုဆိုချိန်ကမှာလူဥပိ္ပယလေကိကမလွယ်တာလည်းဖြစ်နေတယ်သူကိုယ်တော်မှာဒီလိုရှုပ်ပါသာပါရှုပ်ဘူးလားရှုပ်ရှုပ်ပါသဘောပါကြပါပါဒါဖြင့်ဘုန်းကြီးတို့ဓမ္မတွေဩကမ္မတရကိညာမလွယ်ဘူးလို့မဆိုနဲ့သဘောကြဓမ္မတရကိညာလူကတန်းကပြေကတန်းကပြရပြီဆိုတာမသေးကြဘူးလားပြပါအခုခန္ဓာကစဉ်းစားလိုက်အခုခန္ဓာဖြစ်နေတာကြည့်တော့ကိုယ်တော်မှလုတ်ကမလုတ်ခဲ့လုတ်ခဲ့ပါဒီခန္ဓာကြီးကိုယ်ခွဲသွားနေရုံမိကံတော့ပြပါရပါဘုရားမြေသွားနေတယ်ဆိုတာကသူ့လည်းလုတ်ခဲ့ခဲ့သွားလို့လုတ်ခဲ့လုတ်ခဲ့ပါသူမပါလဲနဲ့လူ့ဘဝတော့မရဘူးရပါမလားမရပါဘူးဒုက္ခလည်းရတာတော့ဖြင့်ခင်ဗျားတို့ဗမင်းရတရားသစ္စာနဲ့မဆိုင်သေးလို့ကျန်ရတော်တယ်လို့ဆိုကြနေဆိုလိမ့်မယ်ကိုတော့မှာမတော်တာကသစ္စာနဲ့ဝေဖန်လိုက်တော့ဘယ်နည်းမတော်ပါဘူးဇာမနာသူရှောင်းနေရလားဟုတ်တယ်နောက်ဘဝသမတ္တရညာတော့ဖြင့်တပည့်ရတို့ထိုက်တာတော့လို့ပြောတယ်လူ့ဘဝရတာပဲဆိုအင်္ဂါကြီးငယ်လည်းစုံသေးတယ်ဒီတော့ငါတို့အခုခန္ဓာကြီးပဲသွားနေတယ်ဆိုတာသိရောပေါ့ပါပါဘယ်ကွာပါပါဟောတာဖြင့်ကမ္မပေတဉဏ်လောက်နဲ့တပည့်တွေလာခဲ့တဲ့ဆရာဇာမရဏမိဘုံတွင်ဆင်းဖို့လောက်တာရှိသေးတာပဲပါပါပေါ်ကြပါပါဒါတော့ငါဓမ္မတို့သူစိတ်မချသေးဘူးဆိုတာပေါ်ပါပါဒါတော့နှစ်နံပါတ်နှစ်နံပါတ်กว่าတော့နှစ်နံပါတ်သုံးနံပါတ်၄နံပါတ်တွေကငါကြောင်ဟုတ်ရဖြစ်ပြီးဒီကာလနေတော့လွတ်ရကိုပြမတွေ့သေးတာအမှန်ပဲ။ဇာမရဏလွတ်ရကိုမတွေ့သေးတာအမှန်ပဲဆိုတာဓမ္မတို့ရှင်းတော့ရှင်းတော့ဒါရင်ဘုန်းကြီးကပဲဓမ္မတို့ဓမ္မတရားညာလောက်နဲ့မနေကြပါနဲ့။နိုင်ရည်ရှိတဲ့ညာလေးဖြင့်လုတ်ပါဦး။စိတ်ကွန်းလိုက်။မှန်ပါဘူး။သဘောကျ။မှန်ပါဘူး။နိုင်ရည်ရှိတဲ့ညာလေးဖြင့်လုတ်ပါဦး။ဒီကနေ့ရောင်းရပါရှိတယ်။အဲဒီကဓမ္မရဲ့ဖြေကြီးကနာမို့ဗျာ။အကျောင်းမှာရှိတဲ့မင်းများကောင်းတဲ့ဝေဒနာပညာသင်္ကာရတွေကနာမ။ဒီဟာကိုကြည့်တယ်ဆိုတော့ဩနာနဲ့ရုပ်ပဲရှိတာပဲ။ယောက်ျားမင်းမကြီးများရှိသေးရဲ့လား။မရှိပါဘူး။ယောက်ျားမင်းကမရှိပါဘူးဒီကဓမ္မရနာနဲ့ရုပ်ပဲသိကြဘူးလား။သိပါဘူး။အဲဒီနာရုပ်ကိုဒီကဓမ္မတွေကသိတဲ့အခါကျတော့အသိနဲ့ပြုတ်တဲ့ဒိဋ္ဌိ။မှန်ပါဘူး။အပွားနဲ့ပြုတ်တာမဟုတ်သေးဘူးကိုဆုံးမှာအသိနဲ့ပြုတ်တဲ့ဒိဋ္ဌိဖြစ်နေတာဒိဋ္ဌိဝိသုဒ္ဓိလေးကဖြစ်သွားပဲဒါပြန်ဒကာဓမ္မတို့နာမရူပပရိစ္ဆေကညံလေးဆိုဖြင့်မနေ့ကလည်းပြောလို့ထိုက်တံတော့ရပြီဆိုတော့အရင်လိုတော့ဟုတ်ဘူးနည်းနည်းထက်လာတဲ့ညံလေးတော့မရတာရတဲ့အခါကျတော့နာမရူပပရိစ္ဆေကညံတာမသိအောင်အုပ်ထားလိုက်တာကခင်ဗျားတို့ဝေရကလည်းအခုမှပဲသိကြတယ်ဆိုကြပါဘူး။မှန်ပါပါ။သဘောကျလား။ဒါကြောင့်မသိကြခြင်းနဲ့ကျုံတဲ့အခါမပေါ်ပါလို့ဖြစ်။မှန်ပါပါ။သိကြခြင်းနဲ့ကျုံတဲ့အခါကျတော့မပေါ်ပါဘူး။မပေါ်ပါတော့ဒီကေတာတွေကဒီပဲ။အဲဒီကေတာတကယ်နာတဲ့အစရှိနေတဲ့ကိုဆုံးမမလား။မှန်ပါပါ။အဲဘုရားဥစ္စာပြောင်းလိုက်ကြ။မှန်ပါပါ။ဘယ်ကပ်ပါလဲ။မင်းကဘာကဥစ္စာတွေကဓမ္မတော်ကလည်းမလာနိုင်ဘူးတော့။မှန်ပါဒီတိုင်းကြီးတော့ကြောက်ပါလာနေတဲ့အခါတရားနာနေတဲ့အခါဆက်နိုင်သလိုလူနဲ့အိမ်မှာသွားတဲ့တည်းနဲ့ပဲပဲတွေ့ပြီးကြတာပူဇော်ရှိတော်မယ်ပြောပြရှိတော်မယ်ဆိုကုန်ကြောက်သွားမှန်ပါကြောက်ပြီလားကြောက်ပါပူဇော်ရှိရင်တော့ကြောက်ပါအင်းပြောပြရည်ရှိတယ်ကြောက်ပါအင်းကြောက်ဘူးအဲ့ဒါကြတော့အဝိဇ္ဇာဖုံးရဖုံးရပဲမှန်ပါမနေဘူးလားနေပါသဘောကျဒါပြန်အဝိဇ္ဇာဖုံးနေလို့ရှိရင်ဘာမှခင်ဗျားတို့စဉ်းစားမနေနဲ့တော့အဝိဇ္ဇာဖြစ်ချင်သင်္ခါရသူလို့တော့သင်္ခါရဖြစ်ပြဝိညာဏဖြစ်ပြသက်ဆုံးနေကြတယ်ဝိညာဏဖြစ်ပြဇာတိကရမရဏမျိုးဖြစ်မယ်မှန်ပါဒီဝိဇ္ဇာကလာပါကိုမှန်ပါအဲပရိစ္ဆေမူပါနဲ့တန်းပြတော့ရှင်းမှာမှန်ပါဩလေးနာမှာဝိဇ္ဇာမဖဲနိုင်လို့ရှိရင်ဇာတိကရမရဏလည်းတွဲမှာခြင်းဖြစ်နေဖို့အပ်သေးတော့သဘောကျဇာတိကရမရဏလည်းတွဲမှာခန္ဓာချင်းဖြစ်နေပါလို့ဟုတ်ပါရဲ့ရှင်းသာကျသောဘယ်ဝိဇ္ဇာအဝိဇ္ဇာဆိုလို့ရှိရင်ဉာဏ်ရဏလက်ကျင်းကိုဖြင့်ခန္ဓာချင်းဖြစ်အောင်ဒီလုတ်တော့မယ်မသိကြဘူးလားသဘောပါကြခိုင်းတာတဲ့နိုင်ကလေးကိုပတ်မင်းနေနေပြီသွားကြနေကံသွားရရရုပ်သွားကြနေကံသွားရရရုပ်သ
ဟုတ်လားကြည့်ရင်လည်းငါကြည့်တာကယုံတယ်စသီနဲ့ဒွါရချက်ပေါ်မှာဒါတော့တော့ပြီးသားလို့ရှင်းရှင်းတဟိမမသိတဲ့အဝိဇ္ဇာကတော့ရှင်းကြွားသွားလို့ပြီးတာပဲမှန်ပါဆိုတော့သုံးနာမှာကြွားမှာနှစ်နာမှာမကြွားတာမှန်ပါအဝိဇ္ဇာဘယ်ဆိုင်ကြံသုံးတက်ကြံမောင်ညာမောအုပ်နေတာဘယ်ကကြံသေးရသုံးတက်ကြံသေးတယ်ဆိုတာသိကြလားမှန်ပါဒါသုံးတက်ကြံတာဒီဝိဇ္ဇာတွေကဘာများလဲမှာတော့အိုးခန္ဓာချင်းပြောင်းလို့ကျန်တဲ့ဝိညာဉ်ကဘာလို့လဲ။ခန္ဓာရုပ်ရောလို့ဖြစ်ရင်ဇာဝရဏမိကဘယ်လိုကြော့ပေးပါလား။မကြော့ဘူးဇာဝရဏတွေလောင်းပါပဲဆိုတာမသေးကြဘူးလား။အဲ့ဒါကြီးစဉ်းစားတော့မှ။ဩသူကလည်းဝိညာဉ်ဖြစ်ရမလို့သေးဘူး။ဝိညာဉ်ဖြစ်တဲ့သင်္ခါရကိုဆုံးမ။ဒီခဏက၄နာပါးကရော။ဝိညာဉ်ဖြစ်ရ။နာနာပါးကရော။ဇတိကရမကသူလမ်းဆုံးတယ်ဆိုတာမသိကြဘူးလား။ဘာလို့လဲဆိုရင်ဒကာရမတို့ဘုန်းကြီးစီနေသေးသေးချာချာတစ်ခုချင်းဖွင့်ဟာပြီးဒီကာလဖွင့်ပြနေတဲ့ဆိုတော့ဩငါတို့မကျင်တတ်တတ်ဘူးဆိုတော့ဒီတရားကထောက်ခံရသေးမှန်ပါမသိဘူးလား။မှန်ပါငါတို့ဒီကားလို့ဆိုလို့ချင်းချင်းနာယုတ်သိရင်လည်းမကျင်တတ်ဘူးခွာတော့အဝိဇ္ဇာပစ္စယသင်္ခါရကြံသေးတယ်။ဇတိကရမကကြံသူပိုးလိမ့်မယ်ဆိုတာဓမ္မတွေဗာမင်းမြင်လို့လို့သေးတာဘောပါရအဝိဇ္ဇာကြံမေးကိုစောင်းမှာဝိဇ္ဇာပြည့်ပြသင်္ခါရလာသာတိဓမ္မရမကိုမဖို့ဘို့ဘို့ရအဝိဇ္ဇာကြံမေးဒုက္ခခန္ဓာကိုခြင်းလို့ခြင်းလို့ဒီဇာမနာကလောက်နေတာပါရှင်းရပါလားဒါဖြင့်အဝိဇ္ဇာမကြံမနေရကြမယ်ဆိုတာကိုပေါ်လာရတယ်ဒါင်းဒါဖြင့်ဓမ္မတို့သုံးနာပါဒီနေ့ဖွင့်ပြပါမယ်တဲ့ဓမ္မတွေနော်သုံးနာမကဘာဝင်သိတာရောလို့မေးတယ်ကပဋိစ္စသမုပ္ပါခန္ဓာထဲမှာဖြစ်နေတာကိုမသိဘူးခန္ဓာထဲဖြစ်နေတာပဋိစ္စသမုပ္ပါမသိဘူးအဲ့ဒီမသိတာဒီကားလို့ဆိုရင်ဓမ္မတို့အဝိဇ္ဇာပဲခန္ဓာထဲမှာဖြစ်ပေါ်နေတာပဋိစ္စသမုပ္ပါအတန်တန်တန်တော့ဘယ်လိုမဟုတ်ပါလဲမြင်တယ်လို့ခြင်းနဲ့ဆွဲလန်းတဲ့အထုတ်တယ်ဒါပေါ်တယ်ပေါ်တယ်မသိရဘူးနာရတယ်ကြားတယ်ဟုတ်လားမှန်ကြားတယ်ခင်နဲ့ဆွဲလန်းတဲ့အထုတ်တယ်ဆိုတော့မသိဘူးငါးကြီးဖြစ်နေတယ်ဒီတိုင်းနေတယ်ငါးကြီးဖြစ်နေတာဒိဋ္ဌိကွာသေးရဲ့မကွာဘူးကြတာဘုရားလို့ဒါဖြင့်ဒကာရမတို့ပရိစ္ဆေသမုပ္ပါပေါ်တိုင်းပေါ်တိုင်းခန္ဓာကိုယ်ထဲမှာလည်းပရိစ္ဆေသမုပ္ပါခန္ဓာကြီးဖြစ်ပါရဲ့ဒါနဲ့သူစမောက်ခန္ဓာဘာခန္ဓာပရိစ္ဆေသမုပ္ပါခန္ဓာကြီးကအဖြစ်ဆုံးမလားအဲဒါကိုမသိဘူးတဲ့ကိုစောင်းမောင်ရဲ့အတူနေပြီးတော့ဘုရားမြတ်ဘုန်းတော်ပါလေဘယ်နာမပါလေသုံးနာမဝိညာဘုန်းတော်ရဲ့ဒကာရမတို့ဘာလို့ပေါ်လာတာလောဘပေါ်လို့မသိအမြင်စိတ်ပေါ်လာတယ်မသိဘူးအကြစိတ်ပေါ်လာတယ်မသိဘူးအဲမသိတာဘူးပြည့်ဒီကားလို့ဆိုလို့ရှိရင်ဒါပရိစ္ဆေသမုပ္ပါပေါ်တဲ့တည်းကမသိတယ်ဆိုတဲ့ကကိုစောင်းမောင်နာဆိုတဲ့ဒိဋ္ဌိလာတော့မှာမလာဘူးလားနာမည်နဲ့ငါကြားတယ်နာနဲ့ငါထောက်ကနာလာပြီးမရှုပ်လာနဲ့ကြွယ်ဖို့ပြီးမနေနဲ့ငါကိုယ်တိုင်မြင်သားအစရှိရှိနဲ့ကိုယ်သမောမလာဘူးလားပေါ်တော်ပြိစ္ဆေမုပ္ပါမှန်ပါသဘောကျသိသေးရလားသိပါဘူးသတိတော်တကားငါလုပ်ပြလိုက်တယ်ဆိုဘယ်မှရောက်ဒီငါလုံးနိုင်ပါလိမ့်မလို့တော့ပေးတဲ့ကံကအဝိဇ္ဇာကဖုံးတယ်ငါဖြစ်သွားကြပါရမလားဘုရားဘုရားဘုရားနံပါတ်ဘလောက်ဘုရားဘုရားဝိညာသုံးနာမဝိညာကဖုံးထားလိုက်တော့ခန္ဓာကိုယ်ထဲမှာဘယ်ဝေဒနာပေါ်လာလဲမသိဘယ်စိတ်ပေါ်လာလဲမသိပါဘူးပုဂ္ဂိုလ်တ attva ကြီးအာရုံဖြစ်ရမနာရဘူးပုဂ္ဂိုလ်တ attva ကြီးအာရုံဖြစ်ရတော့ဓမ္မတို့ဒိဋ္ဌိတိသောတရားကသွားမဟုတ်ပြီးဒီကာလနေတော့ဒီဒိဋ္ဌိရှိရဲ့ကာလပါလုံးနဲ့အပယ်မျိုးစိတ်ဟာဘယ်တော့မှမပြတ်ဘူးပြပြည့်ရဲ့ဩဝါဒထောက်ကြည့်တော့မှဩမပြည့်အောင်ဖုံးကြတာဝိညာဉ်ပါလားဖုံးတဲ့ပြင်မှာသူ့ဘောဒိဋ္ဌိကိုဆရာတင်ခိုင်းတာပြန်တော့ကိုယ်ဆုံးမအပေလေးရစာကြီးဖြစ်မှန်ပါဘုဝိညာဉ်ပဲကြီးလို့လောက်ပါလောက်ပါဒါရင်ဒီကဓမ္မတို့ပရိစ္ဆေသမုပ္ပါတိမခန္ဓာကိုယ်တော့ပေါ်တဲ့ဓမ္မတွေကိုဖြစ်ပြမသိရင်နေပါစီရှင်းမလားကနာရီတော့ဘာပေါ်တယ်ညာပေါ်တယ်ဆိုတော့ဆရာလေးကအာသယနေစီပေါ်တယ်အိချင်းနေစီပေါ်တယ်အဲတဏပေါ်တယ်ဥပါဒံပေါ်တယ်သတ်ပေါ်လာပြီလို့ဒီလိုသိနေသေးလို့ရှင်တော်ပါသေးတယ်မှန်ပါအခုတော့ဒီလိုကိုမသိဘူးဒီကရငါးကြီးကုန်သ
ွဲချလိုက်တော့ကိုသောမကြီးအဝိဇ္ဇာကံကြာပြီးရပြီးရပဲမှန်ပါဘူးသဘောပါကြဒါဖြင့်ဓမ္မတို့အကြောင်းကျိုးလေးမှမသိအောင်ဟုတ်ကြတာဘယ်လိုပါလဲဝိဇ္ဇာဒါဖြင့်တတိယဝိဇ္ဇာသည်ဒကာဓမ္မတို့အကြောင်းကျိုးတော့မသိဘူးဆိုတော့သိရှိကြတော့မပြောဝိဇိကိစ္စရောပြုတ်ပါဘူး။အဲဒီဝိဇိကိစ္စမပြုတ်ပြီကာလပတ်လုံးအပယ်မျိုးစိဝင်းတဲ့မှာပဲခါကာလမှာဆောက်ခံသွားလိမ့်မယ်ဆိုမအောင်လို့ပါနဲ့။မှန်ပါဘူး။ရှင်းမလား။ရှင်းပါဘူး။အမှန်တရားကြောက်ကြမကောင်းဘူးလား။မှန်ပါဘူး။ဒါကြောင့်ဒီနေရာမှာခွန်ကြီးတို့ဟောရမှာတကယ်ဓမ္မတို့သုံးနာမှာပွားစေခြင်းလို့ရှင်ကိုယ်ကံကပေါ်တဲ့စိတ်တိုင်းစိတ်တိုင်းသိသွားပါ။မှန်ပါဘူး။ဘယ်လိုလောက်ကြမလဲ။စိတ်တိုင်းစိတ်တိုင်းသိတော်ဝေနာပေါ်ရင်ပေါ်ရင်သိတော်စံပါရှင်းမလားအဲဒီကဲလို့ပေါ်ရင်ပေါ်ရင်သိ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 ဒီကရသွားကြမယ်လို့ဆိုလို့ရှိရင်ဖြင့်ဘုန်းကြီးတို့ဓမ္မတွေကဩသုံးနာပါအဝိဇ္ဇာလားဖြင့်ကြွားဘူးမဆုံးနိုင်ဘူးလားရှင်းကြရှင်းပါအဲအခုမှသူတော်ကြတာဖြစ်သေးတယ်ဆိုပါအခုမှပါပြည့်တော့အဲမျက်နာမှာသုံးနာမှာကြွားမှာမောင်နေပါတော့တာပါ။မှန်ပါဗျာ။အဲမာသောတာပါမဖြစ်တာသိကြပါလား။မှန်ပါဗျာ။မာသောတာပါမဖြစ်အောင်ဒီကရတော့ဝိဇ္ဇာကနေချက်ဥစ္စာ။သဘောပါလား။မှန်ပါဗျာ။အဲဝိဇ္ဇာတွေဒီကားလို့ဆိုရင်နှစ်ချက်ပြန်သေးတယ်လို့ကိုယ်စုံမဆုံးခဲ့သေးချာ။သဘောပါလား။မှန်ပါဗျာ။အဲဓမ္မတွေစွတ်တွေဒီကားလို့ဆိုရင်ကြံတဲ့ဝိဇ္ဇာဘယ်လိုသုံးချက်ပြန်လို့မေးလို့ချင်းချင်းဘယ်လိုမှသုံးချက်နိုင်မချမ်းတဲ့ဝိဇ္ဇာကဝိဇ္ဇာဖြစ်เสียသင်္ခါရသင်္ခါရဖြစ်เสียဝိညာဏဝိညာဏဖြစ်เสียဇာတိသရမရဏပဲသူကိုတွန့်ပြီးကိုမယ်မှန်ပါဘူးဘုရားလည်းကိုထဲမှန်ပါဘူးဒကာရမလူရဲ့ထဲမှာပဲဝိဇ္ဇာကထဲမှာပဲချမ်းတဲ့ဝိဇ္ဇာထဲမှာအဲဒါကြောင့်သုလသောတာပန်တဘောတာပေမရာဘူးနာယီနာယသူတိသွားတယ်ဆိုတော့ဩအပေမီးရတော့မဖြစ်ဘူးကွာဇာမရမမီးတဲ့ဖြစ်ရမယ်ဆိုပြီးကိုယ်စုံအောင်ဖြတ်လိုက်တာ။မှန်ပါဘူး။ဒါကြောင့်သုလာသောတာပန်ကလည်းတင့်တိတ်ပြီးကာလမနေပါနဲ့ဆိုတာအပေမီးနဲ့ဇာမရမမီးနဲ့ဒါတော့ပဲချမ်းတယ်။မှန်ပါဘူး။ကြောင်အောင်တော့လောင်သာကြီးပဲ။မှန်ပါဘူး။ရှင်းကြလား?မှန်ပါဘူး။ကြောင်အောင်တော့ဖြင့်မှန်ပါဘူး။လောင်သာကြီးပဲဆိုတာဓမ္မတွေရင်းပြီလား?ရင်းပါဘူး။ဒါဖြင့်ဓမ္မတို့အမတမှဖြစ်တော့ပရိစ္ဆေမှုပါအရေးကြီးတယ်ဆိုတာပေါ်လာပါဘုရားဓမ္မတွေပါအရေးကြီးပါလေပရိစ္ဆေမှုကအရေးကြီးတယ်ဆိုတော့ဩပရိစ္ဆေမှုကဒီစာပေါ်မှာအရေးကြီးရလားခန္ဓာပေါ်ဖြစ်တာအဲ့တော့ပရိစ္ဆေမှုကဒကာဓမ္မတို့ခင်ဗျားတို့စာကိုလည်းမရွတ်ပါနဲ့တော့နော်စာရွတ်ရင်မှားပါလိမ့်မယ်စာရွတ်ရင်ခင်ဗျားဘယ်လိုများမှားရမှာတော့အိုးဝိဇ္ဇာဖြစ်ပြသင်္ခါရလိုက်စနေတယ်ခင်ဗျားတို့ရထားတာကမရဘူးလားဘယ်ကစရရကြအဲစာရည်မှားပါလိမ့်မယ်ခင်ဗျားတို့ကာနာမှာစတာကဒီလိုမှမဟုတ်ပဲတမန်ပါဒီလိုမှမဟုတ်ပဲဒီကနေမိကောင်ကမြင်ရရလားဒီကဓမ္မတို့ဆိုဘယ်နဲ့ပြောမြင်မြင်လက်ကစတာဝိဇ္ဇာကစတာမဟုတ်ဘူးတမန်ပါသဘောကျလားမြင်လဲစတာကြားရတယ်လည်းကြားတယ်ကြားရတာကဒီကမှာပေါ့တရားဓမ္မတွေအဲ့ဒီအာမကိုယ်ပရိစ္ဆာသမုပ္ပါဒ်ရှင်ဟိုကစာပရိစ္ဆာသမုပ္ပါဒ်ရင်းမိကလားစာပရိစ္ဆာသမုပ္ပါဒ်နဲ့မိမိဖြစ်ခြင်းပရိစ္ဆာသမုပ္ပါဒ်နေရာရှားနာကြည့်တယ်စာပရိစ္ဆာသမုပ္ပါဒ်တိုင်းကခင်ဗျားတို့နေကြမယ်ဆိုရင်ဘုရားလည်းဘုရားမဖြစ်တော့ဘုရားမှန်ပါဘုရားဘုရားရမလို့ဒီစာတည်းဆိုဘယ်ဘုရားဖြစ်တော်မလို့ဒီကဓမ္မဝိဇ္ဇာကယူသုစတယ်ပါမစဘူးလားအဲ့ဒါကြောင့်ကိုယ်ပရိစ္ဆာသမုပ္ပါကိုယ်စကိုမှကိုယ်မသိတဲ့အကြောင်းဟာလေအဝိဇ္ဇာပဲဆိုတာကိုယ်စုံမမြင်ဖို့လိုသေးတယ်သဘောပါကြဒါရဓမ္မတို့ဆိုရခြင်းနဲ့ဖန်နေငန်းနဲ့လေးစားတဲ့အခါကြရခြင်းစာကိကနေခန္ဓာမစပေါ်ဘူးလားဟုတ်ပါဘူးဒါကပေါ်တော့တောင်းတယ်အဲစသုကစပေါ်တော့ဩစားတဲ့စိတ်ကလေးပါလားစပြီးပဲကောင်းတယ်ဆိုလို့ရှိရင်ဩတဏှာလာပေါ့ပဲသဘောကျအင်းတရားရင်တော့ပဲစားကျင်တယ်ဆိုဥပါရံလာပေါ့ပဲစားကျင်ကျိုးစားလုံးမှာပေါ့ဆိုရင်ဩကာယကံဝစီကံလာပေါ့ပဲဓမ္မဘဝလာပေါ့ပဲဒီလိုသိသွားပြန်လို့ရှိရင်ဩကန္နာကိုယ်ထဲမှာရောက်ကြတယ်မရှိမင်းမလည်းမရှိဘူးရောက်တဲ့ရိုးတွေစိုက်နေတာကိုဒီလိုမသိဘူးသိပါဘူးဒီရက်ကဒီရက်ခါကျတော့ကိုစောင်းမဘယ်ဝိဇ္ဇာကွာပါလိမ့်သိတာပါပဲအဲလေးနာမှာကွာမလို့နဲ့သိတာပါဘုံကွာသေးတယ်
ရင်းနေလားဘယ်နာမကွာကြပါလို့သုံးနာမကကွာသေးတယ်ဆိုတာသိကြပါလားဘယ်သုံးနာမကတော့ဝိညာဉ်ပဲနှစ်ခုကြံနှစ်ခုကြံနေတော့အဲ့ဒီနှစ်ခုကမင်းတို့ဖြင့်ကွာနာဖြင့်ဖြင့်မလုံးတော့ပါဘူးလို့တောင်းယူရတယ်ဘုရားရှင်ကဝိညာဉ်ပဲရှာသင်္ခါရပဲရှာတော်ဝိညာဉ်ပြီးတော့ဝိညာဉ်ဆိုတဲ့ခန္ဓာငါးပေါ်တော့ဓာတိရမရဏပို့ပါလားပို့ပါဘာလဲဘယ်ဝိညာဉ်ကြံကြံခမည်းတော်သိဘောဝင်ဦးမလဲမှန်ပါသဘောပြဘယ်ဝိညာဉ်ကြံကြံဘာဖြစ်အခုကျန်တဲ့ဝိညာဉ်တွေအထက်တန်းတွေကွဲနဲ့အောက်တန်းတွေကွဲဘယ်ဟာကြိုက်တော့ဘယ်ဟာကြိုက်တော့တော်တော်လေးပါလာလို့ဆိုနေအထက်တန်းကွဲပြရလို့ဒီမသာကြီးဖြစ်နေတယ်ဆိုရင်ခက်